တကားတို့မင်းတို့အမကြီးမားလိုက်မယ်ကွပစ္စည်းကိုသူ့နေရာသူပြန်ထားလိုက်ပါကွဟာဒီဖုန်းကြီးရောကွာစောစောစစ်စစ်ပြန်လောင်းမူချင်းမိထင်တယ်အေးကြားညီနောင်စွမ်းပြသေးတာပေါ့ဘယ်တော့ဆိုတော့နဲ့ကြားရီလို့အမေရတဲ့တကူကဆရာတော်ကိုငှက်ကြီးတောင်သားထုတ်ပြီးပြေခုတ်ထုတ်တယ်ဒီချိန်ကြားလေးကပစိန်တစ်ခုထုတ်ပြီးဝေရမ်းကဆရာတော်ကိုလှမ်းပစ်လိုက်တယ်ဗျဒီယောဂကြောင့်ယဟန်ရှင်လူတွေဘာယောဂလို့ခေါ်ရမှန်းမသိပဲအတုံးအယုံတေးချပျက်စီးလာခဲ့ကြပါတယ်ခန္ဓာကိုယ်မှာအဖုအပိတ်တွေပေါက်လာပြီးအသားအရည်တွေယိုရွက်ပဲ့ကြလာကတဖြည်းဖြည်းနဲ့သိဆုံးလာခဲ့ကြတာဗျဒီလိုတွေဖြစ်နေတဲ့ကာလအတွင်းမှာဗားမယ်ဆရာတော်ဘုရားကြီးနဲ့ယဟန်တွေဒီဒေသကိုကြွားရောက်လာခဲ့ကြတယ်ဗျည7 နာရီဝန်းကျင်မှာအရှင်သူမာလာလို့ဘွဲ့အမိရတဲ့တတ်တော်တရားပြည့်လူနီးပါဆရာတော်ကြီးတစ်ပါးဟာဘုရားကျောင်းအောက်ထပ်မှာငြိမ်သက်စွာတရားထိုင်နေခဲ့ပါတယ်ကိုရင်နဲ့ဘုန်းကြီးကျောင်းသားတွေနဲ့ကပ္ပိယတွေကတော့အကုန်အိတ်ကုန်ကြပါပြီဆရာတော်ကြီးကသာဒီနေ့ကျမှကျမ်းမာရေးနဲ့ထူခြားနေတဲ့အပြင်ထူးထူးဆန်းဆန်းကျိတ်ဆက်လို့မရသေးတာကြောင့်တရားထိုင်နေခဲ့တာပါပြီးတော့ဆရာတော်ရဲ့စိတ်ထဲမှာတကူဖြစ်ပြတ်တော့မှကိုသိတယ်လို့နဲ့စိတ်တွေအယမ်းလေးနေခဲ့တယ်ဗျဒီအချိန်မှာပဲကျောင်းအပေါ်တက်ကနေတယောက်ယောက်လမ်းလျှောက်နေတဲ့အတန်းကိုဆရာတော်ကြီးသတိထားမိခဲ့ပါတယ်ကျောင်းကပြင်ကရိုသားနဲ့စောက်လုပ်ထားပေမဲ့နှစ်တော်ကြာကြီးဖြစ်တာကြောင့်အချို့ပင်များတွေကဆွေးမင်းနေလို့လမ်းလျှောက်သွားရင်တိတာနေခဲ့တာပါဒါမှမဟုတ်ဒီလမ်းလျှောက်တန်းကပုံမှန်လမ်းလျှောက်တာမျိုးမဟုတ်ပဲတခိုးတယောက်ရဲ့ရှောင်းနေတဲ့အတိုင်းခြေကိုဖွပြီးတော့ရှောက်နေခဲ့တာပါဘုန်းကြီးကျောင်းသားတွေများငကြော်များတက်ခုစားလာထင်ရပေမဲ့ကျောင်းသားတွေကတခေါက်ခေါက်နဲ့အိတ်နေကြတာဆရာတော်ရဲ့အသိပါပဲအန်အောင်ဆရာတော်ကြီးကဘာများလဲဆိုပြီးကျောင်းပေါ်ကိုဖြည်းဖြည်းချင်းတက်ကြည့်ခဲ့လိုက်တယ်ဗျအပေါ်ရောက်တော့ဘသူမှရှိမနေတာကိုဆရာတော်ကြီးမြင်လိုက်ရပါတယ်ဆရာတော်ကြီးရဲ့အကြအာယုံအရာအခုနောက်ကခြေတန်းကလူမလူအစ်စ်ပါပဲဒီအချိန်မှာဝက်ရုပ်အနက်မျက်နှာပိတ်တဲ့လူနှစ်ယောက်ကဖျားကနေကတခုခုကိုယူနေတာကိုဆရာတော်ကြီးတွေ့လိုက်ရပါတယ်တကားတို့မင်းတို့အမကြီးမားလိုက်မယ်ကွပစ္စည်းကိုသူ့နေရာသူပြန်ထားလိုက်ပါကွဆရာတော်ရဲ့စကားကြောင့်တကူနှစ်ယောက်ကလက်ထဲမှာတခုခုကိုင်းရင်းနဲ့ဆရာတော်ရဲ့စီကိုပြန်ထွက်လာခဲ့ပါတယ်ဒီမဲ့ဖုန်းကြီးကျုပ်တို့ကိုမနှောက်ယှက်နဲ့ခမားတို့ကြောင်းနဲ့ခမားကိုမထိခိုက်စေချင်လို့ကျုပ်တို့ကအေးဆေးလာယူတာကျုပ်တို့ကိုစိတ်မဆန်းနဲ့ကျုပ်တို့မလုပ်ရဲတာဘာမှမရှိဘူးနော်မဟုတ်သေးဘူးတကားတို့ယူထားတဲ့စေချမ်းကဒီဒေသရဲ့အထွတ်အမြတ်ထားရကွအဲ့ဒီစေချမ်းဒီမှာမရှိတော့ရင်ဒီဒေသမှာကတ်ကြီးသုံးပါးကြာရောက်လိမ့်မယ်ပြီးတော့ဒီစေချမ်းတွေကစေနီးတွေကိုလူတွေလိုက်လုပ်ပြီးမကောင်းတဲ့နေရာတွေမှာအသုံးချရင်တော့မဖြစ်သင့်တာတွေဖြစ်ကုန်တော့မှာကွဖုန်းကြီးကဖုန်းကြီးလို့နေဒီကိစ္စကိုကျုပ်တို့ဆရာကြီးခိုင်းလာတာဒီစေချမ်းကိုရဖို့ကျုပ်တို့ဘာမဆိုလို့ဖို့အဆင်သင့်မဲနော်ဟေ့သွားကြမယ်အခုနှစ်ယောက်ထွက်ပြေးဖို့လုပ်ပေမဲ့သူတို့အရှိမကြောက်နေရတဲ့ခုလိုလေဟာနဲ့တခုကကားထားတာကြောင့်သူတို့အနောက်ပြန်လွင့်သွားခဲ့ပါတယ်ဟာဒီဖုန်းကြီးရောကွာစောစောစစ်စစ်ပြန်လောင်းမူချင်းမိထင်တယ်အေး
ကြားညီနောင်စွမ်းပြသေးတာပေါ့ ဘယ်တော့ဆိုတော့နဲ့ကြားရီလိုအမိရတဲ့တကူကဆရာတော်ကိုငှက်ကြီးတောင်ထားထုတ်ပြီးပြေခုတ်ခေါ်တယ်အာကုံလွှဲခုတ်လိုက်ပြီမဲ့ဆရာတော်ကလက်အုပ်ကြီးအနေထားနဲ့အညာရှောင်းလိုက်တာကြောင့်ကြားကြီးရဲ့ဓာတ်ကျန်လွဲသွားခဲ့ပါတယ်ဒီချိန်ကြားလေးကမစိမ့်တစ်ခုထုတ်ပြီးဝေရမ်းကဆရာတော်ကိုလှမ်းပစ်လိုက်တယ်ဗျနိုင်မဲ့ဆရာတော်ကအရင်အနေထားနဲ့ပဲလှစ်ကနေရှောင်းလိုက်နိုင်ပါတယ်ဆိုတော့ကြားညီနောင်ကတာမန်နီလန်းနဲ့ဆရာတော်ကိုတိုက်လို့မရမှန်းသိသွားတာကြောင့်သူတို့ဆရာကိုဥတီပြီးနှစ်ယောက်သားအစွမ်းတွေကိုပေါင်းစီလိုက်ပါတယ်ပြီးတော့ဆရာတော်စီကိုအားကိုပြစ်လွတ်လိုက်တယ်ဗျဒီတစ်ခါမှာတော့ဆရာတော်ဟာကြားညီနောင်ရဲ့စူပေါင်းအစွမ်းကိုမခံနိုင်တော့ပဲနောက်လဲကျသွားခဲ့ပါတယ်အားပေးနဲ့ကြားညီနောင်ရဲ့အစွမ်းကြောင့်ရောဆရာတော်ကပင်ကိုကြားမကြီးမကောင်းတာကြောင့်ရောတခုနှစ်ယောက်ကိုမတားလိုက်နိုင်ပါဘူးဒီလိုနဲ့တခုနှစ်ယောက်ဟာဖုံးကြောင်းတွေကစေးချမ်းကိုယူပြီးထွက်ပြေးသွားခဲ့ပါတော့တယ်နောက်တနေ့မိုးလင်းချိန်ရောက်တော့ဆရာတော်ရဲ့ရွာတွေကတကြီးရဲ့ကျောင်းကပ်ပီယာကြီးရဲ့စေးချမ်းကြီးတရားအခုခံရတဲ့အကြောင်းကိုဆွေးနွေးနေခဲ့ကြပါတယ်ဒုက္ခပဲတခါကြီးအဲ့ဒီစေးချမ်းကဒီရခိုင်ဒေသအတွက်အရန်အရေးကြီးတယ်ကွဒီစေးချမ်းကိုဆရာတော်ရဲ့ဆရာတော်ကြီးတစ်ပါးကလက်ဆင့်ကမ်းခဲ့တာအဲ့ဆရာတော်ကြီးကဒီစေးချမ်းကြီးအကြောင်းဆရာတော်ကိုပြောပြဦးတယ်ဒီစေးချမ်းကိုဘာမဲ့ဆရာတော်ဖျားကြီးကဒီဒေသအတွက်ချီးမြှင့်ခဲ့တာတဲ့လွန်ခဲ့တဲ့နှစ်130တုန်းကပေါ့ကွယ်ဆရာတော်ကြီးပြန်ပြောပြတာကတော့လွန်ခဲ့တဲ့နှစ်130ခန်းကဒီဒေသမှာယောဂကံပိတစ်ခုကြားရောက်ခဲ့တယ်လို့ဆိုတယ်ဗျဒီယောဂကြောင့်ယဟန်ရှင်လူတွေဘာယောဂလို့ခေါ်ရမှန်းမသိပဲအတုံးအယုံတေးချပျက်စီးလာခဲ့ကြပါတယ်ခန္ဓာကိုယ်မှာအဖုအပိတ်တွေပေါက်လာပြီးအသားအရည်တွေရိုရွက်ပဲ့ကြလာကတဖြည်းဖြည်းနဲ့သိဆုံးလာခဲ့ကြတာဗျတထေးတကြွယ်စင်ရသားလူအများနဲ့ရဟန်းတန်ခါးပါမကြံအကုန်လုံးယောဂတန်းကိုအလူအလဲခန်းစားခဲ့ရပါတယ်ပိုဆိုးတာကရွာထဲကိုကြားတွေကျက်တစ်တွေမြေကွေးတွေဝင်လာခဲ့ကြတာပါလူသားတွေခမယောဂကြောင့်တည်တဲ့သူကတည်ယောဂနဲ့မတည်ရင်လည်းအဆိုပါဒရိษံတွေရဲ့တက်ဖြတ်စားတောက်ခြင်းကိုခံခဲ့ကြရတယ်ဗျအချို့ကြတော့လဲစုံးတွေတရေတွေဝင်ပူးတယ်လို့ကျူးနန်းနန်းဖြစ်ကုန်ကြပါတယ်ယောဂကြောင့်တေလူနီးပါလူတွေရဲ့ချွတ်ကြည့်ခြင်းအနံ့တွေတေးပိသားလူတွေရဲ့အပုပ်နံ့တွေဒရိษံတွေရဲ့ကိုက်ဖြတ်စားတောက်မှုကြောင့်ကျန်ခဲ့တဲ့အသားအပိုင်းစားတွေရဲ့သွေးစိမ့်နှံ့တွေကဒီဒေသတဝိုင်းပြန့်နှံ့နေခဲ့ပါတယ်ဒီလိုတွေဖြစ်နေတဲ့ကာလအတွင်းမှာဗမယ်ဆရာတော်ဖျားကြီးနဲ့ယဟန်တွေဒီဒေသကိုကြွားရောက်လာခဲ့ကြတယ်ဗျဆရာတော်ဖျားကြီးရဲ့ဖုန်းတကူအာနုဘောကြောင့်ရွာထဲကိုရောက်နေတဲ့တားရဲ့တိရစ္ဆာန်တွေဟာတောတောင်ဘက်တွေကိုပြန်ထွက်သွားခဲ့ကြတယ်အိုင်နောက်ဆရာတော်ဖျားကြီးကအဖြစ်အပျက်တွေကိုအသေးချာသုံးသပ်ခါယောဂဖြစ်နေတဲ့သူတွေဂျူနနန်ဖြစ်နေတဲ့သူတွေအတွက်အလုံးစုံပြန်ကောင်းစီမဲ့စိတ်နှစ်တစ်ခုကိုပေါ်ဆက်ပြီးယဟန်ရှင်တို့အပေါင်းကိုတိုက်ကျွေးခဲ့ပါတယ်ပြီးနောက်ရွာစဉ်လှဲ့ကအန္တရာယ်ကင်းပရိတ်တော်တွေပဋ္ဌာန်းတရားတွေကိုရှုဖတ်တဲ့ဆဲပေးခဲ့တယ်ဗျ။ရဲအနေငယ်အကြမှာတော့နာမကျန်းဖြစ်နေတဲ့သူတွေအားလုံးပြန်လဲကောင်းမွန်လာကြပါတယ်။အဲနောက်ဆရာတော်ကြီးကလူတွေအကူအညီနဲ့ရွာတွေထဲမှာရှိတဲ့လူတွေအလောင်းတွေကိုမိရှို့တကြိုပေးခဲ့လိုက်ကြပြီးရွာတွေကိုပြန်လဲတတ်ဆင်ပေးခဲ့လိုက်တယ်ဗျ။ပြီးတော့ဆရာတော်ဖျားကြီးက၎င်းနဲ့အတူလိုက်ပါလာတဲ့ဆရာတော်အရှင်ဝေစုလံကိုဒီဒေသမှာကြောင်းထိုင်စေခဲ့ပါတယ်။ပြီးတော့ဒီဒေသမှာကပ်ဘေးတွေထပ်မကြရောက်စေဖို့အတွက်စေချမ်းတရားပရပိုက်ကိုအရှင်ဝေစုလံကိုပေးသနာခဲ့တယ်ဗျ။နောက်တစ်ချိန်မှာယောဂကပ်ဘေးတစ်ခုကြောက်ရောက်လာခဲ့ရင်ဒီစေချမ်းတွေထဲမှာစိနေရှားပြီးတော့ကပ်ဘေးကိုကျော်လွှားနိုင်အောင်လုပ်နိုင်တယ်လို့ဆရာတော်ကြီးကမိန့်ပါတယ်။ဒါပေမဲ့ချွင်းချက်အနေနဲ့ဒီစေချမ်းကြီးမတမာသူတွေရဲ့လက်ထက်ရောက်သွားရင်တိုက်မိပြက်ကိန်းအထိတောင်ရှိတယ်လို့ဆိုတယ်ဗျ။အကြောင်းကတော့မတမာသူကဒီစေချမ်းကြီးတွေကအတိုင်းလိုက်နာကျင့်ကြံပြီးမကောင်းတဲ့နေရာမှာအသုံးချရင်တော့တကဘာလုံးကိုတော့ပြောင်းမြန်လှမ်းပြနိုင်တဲ့အနေအထားရှိတာမို့လို့ပါ
ဒါကြောင့်အဲ့ဒီစေချမ်းတရားပရပိုက်ကိုမပြောက်ပြတ်အောင်အစဉ်အဆက်ထိမ့်သိမ်းဆောက်ရှောက်ပါလို့အရှင်ဝေစုလံကိုမှာကြားပြီးဆရာတော်ဘုရားကြီးကသူ့အလိုရှိတဲ့နေရာကိုဆက်လက်ကြွသွားခဲ့ပါတော့တယ်အဲ့နောက်ပိုင်းနှစ်တည်းအလေးလေးပြောင်းတဲ့အထိအရှင်ဝေစုလံကစေချမ်းကြီးကိုထိမ့်သိမ်းလာခဲ့ခြင်းနောက်တော့ဆရာတော်အရှင်သူမာလာကိုလက်ဆင့်ကမ်းထိမ့်သိမ်းလာစေခဲ့တာပါအဲ့ဒါပဲတကားကြီးဒီစေချမ်းကအရန်အရေးကြီးတဲ့ကွကပ်ဘေးကနောက်တစ်ချိန်ဖြစ်မလာပါဘူးလို့မပြောနိုင်ဘူးအဲ့လိုဖြစ်လာရင်အကုန်လုံးဒုက္ခရောက်ကုန်မှာဒီတော့ဒီစေချမ်းကြီးကိုမရရအောင်ပြန်ယူမှရမယ်ဒါပေမဲ့သခိုးတွေကတာမန်သခိုးတွေတော့မဟုတ်ဘူးကွအဝိဇ္ဇာပညာတွေတက်ကျွမ်းမှုရတယ်သူတို့ဆရာကြီးလို့ပြောတဲ့လူကပိုလွယ်လိမ့်မယ်မထင်ဘူးအဲ့ဒီပုဂ္ဂိုလ်ကအောက်လန်းဆရာသာဖြစ်ရင်အဲ့ဒီစေချမ်းအတိုင်းအကုန်လိုက်လို့ရင်တော့သူ့ကိုဘယ်သူမှထိနိုင်မှာမဟုတ်တော့ဘူးကွဒါပေမဲ့အဲ့ဒီစေချမ်းတွေကိုတက်အောင်သင်ယူလေ့ကျင့်ဖို့ဆိုတာကနှစ်လောက်တော့အချိန်ပေးရတယ်ဒါကြောင့်နှစ်အတွင်းအမြန်ရှာပြီးပြန်ယူရမယ်တကားကြီးလူတွေနဲ့တော့ဒုက္ခပါပဲကွယ်ဒါဆိုရင်သူ့ကိုတွေ့အောင်ရှာဖို့ကလွယ်ပါမလားဖေ။ပြီးတော့လိုက်ရှာတဲ့သူကလည်းတမန်ပုဂ္ဂိုလ်ဆိုမရတော့ဘူးနော်အေးအဲ့ဒါပြောတော့ကွယ်ပိုဆိုးတာကအဲ့ဒီလူကသွားရှာဖို့အရေးချင်းရှိရင်တော့စေချမ်းတွေ့သွားလို့လောဘရမက်တွေရှိတဲ့လူဆိုရင်မလွယ်ဘူးကွသူကပါစေချမ်းအတိုင်းလိုက်ကျင့်ပြီးငါဆိုတဲ့မာနဝင်သွားရင်တော့ဒုက္ခအကြီးကြီးပဲအရှင်ဖေဒါဆိုဒီနေ့တစ်ဝိုင်းမှာတပည့်တော်ကြောက်တာရှိပါတယ်ဖေအရှင်ဖေတာဝန်ပေးမဲ့သူကရဟန်းတန်ခါဆိုပို့အစီအစဉ်မဲ့ထင်ပါတယ်ဖေဟေးအေးတခါကြီးပြောတဲ့အကြံကပိုနီးစက်မယ်ထင်တယ်ဘာများကြားထားလို့လဲပြောစမ်းပါဦးတခါကြီးရဲ့ဒီလိုပါဖေဟိုဘက်တူရောက်ကျော်လောက်ကကြောက်မှာဦးဝိမလာလို့ပွဲနေတဲ့ဘုန်းကြီးတစ်ပါးရှိတယ်ဖေတတ်တော်35လောက်ပဲရှိအောင်မဲ့ထင်ပါတယ်25နှစ်လောက်မှဘုန်းကြီးဝတ်တယ်လို့ကြားပါတယ်ဖေအဲ့ဒီဦးစင်ကငယ်ကလေးကအထက်လန်းပညာတွေလောကီပညာတွေကိုအရန်လိုက်စားပါတယ်ဖေရိုးရတိုင်းတို့လောဝဲတို့တော်တော်များများကိုတကြံထားတော့ပါတယ်အခုဘုန်းကြီးဝတ်လာတော့လေအချို့ရွာတွေကစုံးဝင်ပူးတာတို့တရေဝင်ပူးတာတို့ကိုပျောက်ကင်းအောင်ကုသပေးနိုင်ပါတယ်ဖေကာဒါမန်နာတွေကိုလည်းတစ်ဖက်ကန်းကန်းအောင်ကျွမ်းနေတယ်လို့ကြားပါတယ်ဖေအဲ့ဒီဦးစင်ကိုအကူကြီးတောင်းကြည့်ရင်တပည့်တော်တို့ပြဿနာကိုဖြေရှင်းနိုင်ကုန်ပါတယ်ဒါဆိုရင်တော်သေးတာပေါ့ကွယ်အကူကြီးတောင်းကြည့်ရမှာပေါ့ဆရာတော်ကတော့အသက်ကြီးနေပြီဖြစ်လို့မစွမ်းဆောင်နိုင်တော့ဘူးဒါဆိုရင်ကပ္ပယကြီးကပဲအဲ့ဒီဦးစင်းကိုသွားလျှောက်တင်ပြီးဒီကိုပင့်ခဲ့ကြီးဝဲဒီရောက်မှမာစရာရှိတာတွေမာပြီးစေးချမ်းအရှာလွတ်ရမှာပဲယဟန်ရှင်လူအရေးဆိုတော့သူလည်းညင်းမှာမဟုတ်တော့ပါဘူးတင်မဖေတပည့်တော်ခဏနေချင်းသွားလိုက်ပါမယ်ဖေအေးဟုတ်ပြီဒါနဲ့တခါတကြီးဒီကိစ္စကိုရွာသားတွေမသိစေနဲ့အောင်နော်တော်ကြကြောက်လန့်နေကြအောင်မယ်ကိုတို့ကြားမှာပဲလှုပ်ဝက်ထားပြီးပါတင်ပါဗျာတပည့်တော်လှုပ်ဝက်ထားပြီးပါမယ်အဲ့နောက်ကပ္ပယကြီးကတရွာကျော်ကဖုန်းကြီးเจ้าကိုချက်ချင်းပဲခရီးနေခဲ့ပါတယ်အဆိုပါเจ้าကိုရောက်လာတော့เจ้าထဲမှာတမျက်စီလဲနေတဲ့တီကြီးခမ်းရတဲ့ကြီးညိုပွဲဖုန်းကြီးတစ်ပါးကိုကပ္ပယကြီးမြင်လိုက်ရတယ်ဗျတကားကြီးဘာကိစ္စမှရှိလို့လဲကွပုံစံကြည့်ရတာဒီရွာကမဟုတ်ဘူးထင်တယ်မှန်ပါဗျာတပည့်တော်ကဟိုဘက်တူရောက်ကျော်ကရွာသစ်ဘုံကြီးကျောင်းကကပ်ပြရပါဗျာတပည့်တော်တို့ကျောင်းမှာပြဿနာလေးရှိနေလို့ပါကျောင်းတိုင်ဆရာတော်ကအရှင်ဘုရားစီကိုအကူအညီတောင်းခိုင်းလိုက်တာပါအိုင်နောက်ကပ္ပယကြီးကသူတို့ရွာမှာဖြစ်ပျက်ခဲ့တဲ့အကြောင်းနဲ့ဒေသမှာဖြစ်ပျက်ခဲ့တဲ့အကြောင်းအရာတွေကိုအရှင်ဝိမလကိုအချင်းချုပ်ရှောက်တင်ခဲ့ပါတယ်ဒီလိုအများပြည်သူအရေးဆိုတော့ကုညီရမှာပေါ့တကားကြီးဟာအဲ့ဒီအရင်တော့အကြောင်းတွေကိုလည်းဦးစင်မှတ်ဖတ်ဖူးတယ်အခုကိုယ်တိုင်ဝင်းပါရမယ်ဆိုတော့ဝမ်းသာမဆုံးတပြုံးပြုံးပေါ့ဟုတ်ပြီတခါကြီးဦးစင်လည်းပညာအစွမ်းနေမပြရတာကြာပြီကျောင်းထိုင်ဆရာတော်ကိုခွင့်တောင်းပြီးတော့လိုက်ခဲ့ပါမယ်အဲဒီနောက်အရှင်ဝိမလကကျောင်းထိုင်ဆရာတော်ကိုအကျိုးအကြောင်းပြောပြပြီးရွာတရွာဖုံးကျောင်းကိုလိုက်ပါကြွားချီလာခဲ့ပါတော့တယ်